ါပါလေးပဲလိမ့်နိုင်ကြိုက်တယ်ပေါ့နော်ဆိုတော့ကျွန်တော်မိတ်ကပြင်ပေးတဲ့သူတွေချက်နေပြီးတော့ကြည့်တယ်သူတို့ဘယ်လိုပြင်ပေးလဲပြီးတော့ကျွန်တော်ကိုယ်တိုင်လည်းပါပါလေးဆိုတော့အရင်တော့မလိုဘူးပေါ့နော်တို့တော့အဲ့လိုနည်းနည်းရှူဆောင်လိမ့်လိုက်တော့အဲ့လိုလိမ့်လာတော့မရှိတော့ပေမဲ့ Facebook မှာတစ်ခါတက်တက်လာရင်တော့ကြည့်ဖြစ်တယ်ပေါ့တနေ့ပေါ့နော်တစ်ခါလေးကြည့်ဖြစ်တယ်ဟုတ်အားလပါတော့ရေးပါပေါ့နော်မချောရင်တော့ကြိုက်ကြပေါ့ဆိုတော့ကျွန်တော်ကတော့ဟိုဘယ်လိုပဲမလဲအရေးပါတယ်ဒါပေမဲ့ကိုကတော့အရင်ထိမ့်သိမ့်ဖြစ်လာဆိုတော့အရင်ကြီးတော့သူများလောက်တော့ care မလုပ်ဖြစ်ဘူးဒါပေမဲ့ခါလေးအရင်ရုပ်ဆိုးလာပြီလို့ထင်တော့ဟိုနည်းနည်းတော့ပဲများတာမျိုးတော့ရှိပါတယ်ဟုတ်အဲ့လိုပပလေးနဲ့အဲ့လိုပေါ့တကယ်တော့ဖြစ်နိုင်တော့ဟို skin ကောင်းရင်ဟိုအစင်ပြပါတော့ skin ကောင်းလို့ရှိရင်ဆို makeup တောင်မလိမ့်ချင်ဘူးဟိုတချို့အဲ့လိုလေ baby face အဲ့လိုအသားလေးဖြစ်နေလို့ဆိုသဘောကျတယ်ဘာလို့ဆိုတော့သူတို့ဆိုဘာမှသိလိမ့်ချာမလို့လေနော်ကိုလည်းအဲ့လိုတော့ဖြစ်ချင်တယ်အဲ့တော့ဟို skin care တော့ဒီနောက်ပိုင်းလေးနည်းနည်းတော့လုပ်ဖြစ်တယ်ဟုတ်လားအမတရားလက်ဆောင်ရေလို့လည်းမဟုတ်ဘူးပေါ့အဲ့အဲ့နေရာတော့အဲတချင်းဆိုပြီးတော့ပဲဖြတ်တန်းတယ်မန္တလေးမှာရှိနေပါတော့အဲအဲ့လောက်ပါပဲအဲ့နေ့ကဟန်ကောက်တော့မဟုတ်၂ရက်ထဲတော့မဟုတ်အများကြီးပေါ့ကျွန်တော်တို့မန္တလေးမှာဆိုမန္တလေးကတငယ်ချင်းနေねဟိုနည်းနည်းပြီးကြတော့မုံဆိုင်တွားထိုင်ရတယ်ပေါ့ဟုတ်သူနဲ့ကတော့ဟိုအဲ့နေ့မှာပဲတော့မဟုတ်ပေါ့နော်အရင်တုန်းကတွေလည်းအဲ့လိုလက်ဆောင်တွေတယောက်တယောက်ပြီးဖို့တော့ရှိတယ်ပေမဲ့အဲ့နေ့မတိုင်ခင်တော့၂ရက်တူတူနင်းလည်းမပေးနဲ့ငါလည်းမပေးနဲ့ဆိုပြီးတော့ဖက်နဲ့တူတူသွားဝယ်ဖူးတာတော့ရှိတယ်ကျွန်တော်က anniversary ဘယ်နေ့လဲမသိဘူးလည်းမသိဘူးဆိုတော့အဲ့လိုဖြတ်တန်းတာတော့မရှိဘူးအဲ့ဟုတ်တယ်အဲ့လိုရက်တက်တက်မှတ်ထားတာမရှိဘူးဘယ်နေ့လဲမသိဘူးသူလည်းမသိဘူးလည်းမသိဘူးဟုတ်အဲ့လိုပေါ့30ကျော်လောက်ရင်တော့ဖြစ်မယ်ထင်တယ်ဒါပေမဲ့ဟိုအတိအကျတော့မရှိသေးပါဘူးနှစ်ယောက်လုံးကတော့စူးစမ်းနေရတဲ့ချိန်ပဲဆိုတော့ခဏပြောလို့အရေးကြီးတဲ့အရာတွေကိုပဲအရင်လုပ်ချင်တယ်ပေါ့နော်ဆိုတော့အဲကို့ညီမချက်ပန်းနိုင်ရေကိုအရင်တွားနေတယ်ပြီးတော့အခုလည်းနှစ်ယောက်တူတူဟိုတိုင်ပင်ပြီးတော့ရှိနေရပဲဆိုတော့ပေါ့နော်ဆိုတော့အဲ့ဒါတော့ဝေးသေးပါတယ်ဟုတ်